အောက်ကလကိုရီးယားကအမေရိကန်ကာကွယ်ရေးဝန်ကြီးမတ်အက်စပါဟာတောင်ကိုရီးယားသမ္မတမှဝင်ခြင်းအင်တောင်ကိုရီးယားကာကွယ်ရေးဝန်ကြီးရုံးနဲ့စိုးမျိုးမှာတွေ့ဆုံခဲ့တယ်လို့သိရပါဗါရယ်တောင်ကိုရီးယားနဲ့ဂျပန်နိုင်ငံအကြားခါးသီးတဲ့အငင်းပွားမှုနဲ့တောင်ကိုရီးယားမှာတပ်ဆဲထားတဲ့အမေရိကန်တပ်ဖွဲ့ဝင်တွေရဲ့အကူအညီရဲ့အပောင်းဝင်ဒေတာရင်းစိန်ခေါ်မှုတွေအများကြီးရှိနေချိန်မှာအက်စပါအနေနဲ့တောင်ကိုရီးယားနိုင်ငံကိုရရှိလာခဲ့တာဖြစ်ပါတယ် သူဟာအမေရိကန်ကာကွယ်ရေးဝန်ကြီးအဖြစ်စတင်တာဝန်ယူပြီးနောက်ပိုင်းပထမအဆုံးပြည်ပခီးစဉ်အဖြစ်အော်စတြေးလျဂျပန်နဲ့မွန်ဂိုလီးယားနိုင်ငံတွေကိုသွားရောက်ခဲ့ပြီးနောက်ဆုံးခရီးတစ်ထောက်အဖြစ်ဩဂုတ်၈ရက်နေ့ညနေပိုင်းကတောင်ကိုရီးယားနိုင်ငံကိုရောက်ရှိလာခဲ့တာပါ။စိုးမျိုးကိုရောက်ရှိနေတဲ့အစပါကအမေရိကန်တောင်ကိုရီးယားမဟာမိတ်ဆက်ဆံရေးရဲ့အရေးပါပုံကိုထလောင်းပြောကြားခဲ့ပြီးမဟာမိတ်နိုင်ငံအနေနဲ့မြောက်ကိုရီးယားအရေးနဲ့ပတ်သက်ပြီးညှိနှိုင်းဆောင်ရွက်မှုတွေဆက်လက်လှုပ်ဆောင်သွားမယ်လို့လည်းပြောကြားခဲ့ပါတယ်။ တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဂျောင်ဂျောင်တူကတော့ တောင်ကိုရီးယားပေါ်ဂျပန်အစိုးရရဲ့ပို့ကုံကန့်တမှုဟာနှစ်နိုင်ငံဆက်ဆံရေးကိုထိခိုက်စေတဲ့အပြင်တောင်ကိုရီးယားဂျပန်နဲ့အမေရိကန်နိုင်ငံတို့ရဲ့လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုကိုပါထိခိုက်စေတဲ့သက်ရောက်မှုတွေဖြစ်ပေါ်စေတယ်လို့အစပါနဲ့တွေးဆမှုအတွင်းမှာပြောကြားခဲ့ပါရတယ်။ဒုတိယကဘာဆက်အတွင်းကဂျပန်ကုမ္ပဏီတွေမှာအတင်းအဓမ္မအလုချမ်းစေခိုင်းခံရတဲ့တောင်ကိုရီးယားပြည်သူတွေကိုနစ်နာကြေးပေးဖို့တောင်ကိုရီးယားတရားရုံးတရားရုံးကအမိန့်ချမှတ်ခဲ့ပြီးနောက်မှာအိန္ဒိจีนတောင်ကိုရီးယားနဲ့ဂျပန်နိုင်ငံတို့ရဲ့ဆက်ဆံရေးဟာစေစူးနှစ်တွင်အဆိုးရဆုံးအခြေအနေကို ရောက်ရှိလာခဲ့တာပါမြေ न न न ာက်ကိုရီးယားအမေရိကန်နျူကလ িয়ার ဆွေးနွေးမှုတွေကြန့်ကြာနေချိန်နဲ့မြောက်ကိုရီးယားနိုင်ငံကသတင်းနှစ်ပတ်နှိပါအတွင်းပဲ့ထိုင်းဒုံးကျည်စမ်းသပ်မှု၄ချိန်ပြုလုပ်ခဲ့ပြီးနောက်မှာကောက်ဝဲဝင့်ကြီးအက်စပါကတောင်ကိုရီးယားနိုင်ငံကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။